သင်ခန်းစာလေးကျွန်တော်ဆက်လိုက်ရအောင်ရှေ့ပိုင်းမှာကျွန်တော်ဒီဂီတာရဲ့အိုးပုံလေးကျွန်တော်ပြုလုပ်ခဲ့ပြီးပြီအခုကျွန်တော်ဒီဂီတာဒီရိုးတံလေးကျွန်တော်ပြုလုပ်ရအောင်ဂီတာရိုးတံလေးပြုလုပ်ဖို့အတွက်ကျွန်တော်ဒီပုံကျမ်းလေးတစ်ခုအရင်ပြုလုပ်လိုက်မယ်အဲ့တော့ပန်တူးကျွန်တော်ပန်တူးကိုဒါရွေးလိုက်မယ်ရွေးပြီးတော့ကျွန်တော်ဒီတိုင်းလေးကျွန်တော်ပြုလုပ်မယ် shift ကိုဖိပြီးတော့ဒီလိုပုံစံလေးကျွန်တော်လာလိုက်ဆက်ပြီးတော့ကျွန်တော်လိုချင်တဲ့ပုံစံကိုချိုးပါဦးမယ်ဒီကောင်နည်းနည်းလေးရှည်လိုက်ဒီအလေလောက်မှာအမှတ်လေးတစ်မှတ်ထည့်ခြင်းတယ်ပန်တူးနဲ့လင်းနေလိုက်တယ်အဲ့မှကလူဒီအတွင်းထဲကိုနေရာရွှေ့ခြင်းတယ် control လေးဖိလိုက်မယ်များဖြူလေးနဲ့ဟောဒီအနေထားလေးပေါ့အဲ့ဒီတောင်ချိုးလေးတွေကိုကျွန်တော်နည်းနည်းလေးလုံးပလိုက်မယ်ဘယ်ကောင်နဲ့လုံးမလဲဆို pencil 2လေးနဲ့ order ဖိပြီးတော့ shift လိုက်တယ် order ဖိပြီးတော့ post ဆွဲလိုက်တယ်ဒီထိုးနေတကောင်းပဲဒီနားလေးလဲ order ဖိပြီးတော့အဲ့လိုလေးကျွန်တော်ရေးဆွဲလိုက်တော့ဒီပုံစံလေးကျွန်တော်ရပါပြီနည်းနည်းလေးပို့ဆောင်မယ်ဟုတ်ပြီအဲ့လိုပြီးရနောက်မှာအောက်ကကျွန်တော်ရိုးတံလေးကိုကျွန်တော် rectangle လေးတစ်ခုဆွဲလိုက်တယ်အဲ့ဒီတောင်းမှာ rectangle 2လေးကိုအောက်ဖက်ထိကျွန်တော်နည်းနည်းရှည်ဆွဲလိုက်တယ်အဲ့တော့ဒီပုံစံလေးဆွဲပြီးတော့ဒီဘက်မှာဟောလို့အကွက်ကလေးကတဖြည်းဖြည်းနဲ့စိတ်သွားတဲ့ပုံစံလေးပြုလုပ်မယ်ဒီပုံစံလေးကိုကျွန်တော်ပြုလုပ်မယ်အဲ့လိုပြုလုပ်ဖို့အတွက်ကျွန်တော်တောင်းမှန်စတူကန်လေးအရှည်လေးတစ်ခုကျွန်တော်သုံးလိုက်မယ်သူ့ကိုကျွန်တော်မိခိုးရအောင်လေးအတွင်းကာလာကိုဘာမှမထည့်ခြင်းဘူးနာပြီးရင်ဒါလေးကိုတဖြည်းဖြည်းနဲ့ချုပ်ဝင်သွားတဲ့ပုံစံလုပ်မယ်ဘယ် effect ကိုကျွန်တော်သုံးမလဲဆိုတော့ဟောဒီ effect ထဲကနေပြီးတော့ distort and transform ကျွန်တော်ဖွင့်လိုက်တယ်အဲ transform effect ထဲကနေပြီးတော့ vertical ကျွန်တော်ချုပ်ကြည့်တယ်ချုံလိုက်တာနဲ့မြင်တာနဲ့ဒီမှာဒါနှစ်ဖက်တစ်ပြိုင်နဲ့ကျွန်တော်ချုပ်တယ်အလဲဥတီနေတယ်ဘာကြောင့်လဲဒီမှာသူ့ point အလဲမှာထားလို့အဲကျွန်တော်ဒီဘက်ကိုမူသေးထားမယ်ဆိုတော့ကျွန်တော်ဒီနားမှာ click နှိပ်လိုက်တယ်ဟောဒီတကွက်ရဲ့အရွယ်အစားကိုကျွန်တော်ကြိုက်ပြီလားကြည့်တယ်နည်းနည်းလေးကြည့်ကျင်သေးတယ်ကြည့်လိုက်ပါတယ်အခုလိုတလောက်လေးပေါ့ကိုလိုတဲ့အနေထားလေးလောက်ဒီအကွက်အရွယ်စားကြိုက်ပြီဆိုတော့ကျွန်တော်ကဒီမူရင်းကိုပြင်နေတာမဟုတ်ဘူးတဖြည်းဖြည်းနဲ့ copy တွေကိုတေးသွားစေချင်တာဒီတော့ကိုလိုတော့ဒီမှာကျွန်တော်ယူပါမယ်အဲ့မှာထူးကြတာတဖြည်းဖြည်းနဲ့စင်ငယ်ဒီမှာကျွန်တော်93ရာခိုင်နှုန်းနောက် copy ထွက်လာတာတွေကသူတို့ရဲ့ထွက်လာတဲ့ copy လိုက်ဒါ93ရာခိုင်နှုန်းဆိုချုပ်သွားတယ်အဲ့တော့ကျွန်တော်လိုချင်တဲ့တဖြည်းဖြည်းတေးသွားတဲ့ပုံစံကျွန်တော်ရတာပေါ့အဲ့တော့ဂီတာရဲ့ကိုလိုချင်တဲ့အရေးအတွက်လေးနဲ့ဒါလုပ်လိုက်တာပေါ့โอเคအဲ့မှာကျွန်တော်ဒီနေရာလေးကိုကျွန်တော်ဖြတ်တောက်ခြင်းနဲ့အောက်ကပိုးနေကောင်ဟုတ်ပြီအဲ့လိုဖြတ်တောက်တဲ့အခါမှာကျွန်တော်ရမ်းပြီးတော့ဒီကောင်ညတန့်ဖြတ်လို့မရသေးဘူးဘာလို့မရသေးတယ်လဲသူ့မှာခုနက effect သုံးထားတာကျွန်တော်ရှိတယ် transform effect ရှိတယ်အဲ့ transform effect
ကိုအရင်ဆုံးခွဲပြမှအဆင်ပြေမယ် object ရဲ့ expand appearance ကိုကျွန်တော်နှိပ်လိုက်တဲ့အခါမှာသူ့ရဲ့ effect ဒါမူရင်းပုံစံနေတဲ့တသားတွေဖြစ်သွားပြီအဲ့ဒီခါကျမှကျွန်တော်ကဒီမြင်းလေးဆွဲပြီးတော့သူတို့အားလုံး select မှတ်မယ် shape letter 2ကိုသုံးမယ် keyboard က order ကိုဖိထားပါဒီလိုဖိဆွဲတယ်ဖိဆွဲလိုက်တယ်ဖိဆွဲလိုက်တယ်အဲ့မှာကျွန်တော်မလိုချင်တဲ့အစိပ်ပိုင်းတွေဖယ်လိုက်တာဒါလေးကိုအလားတူယူလိုက်တယ်ဟုတ်ပြီအဲ့ဒီမှာဂီတာရိုးတာလေးနည်းနည်းလေးသူ့ကိုကားအောင်မယ် free transform to ဓာတ်ကိုဖိထားတယ် mouse နဲ့ရင် click ဖိထားပြီးရင် control alt shift သုံးခုစုံဖိပြီးတော့ဘေးနှစ်ဖက်ကိုနည်းနည်းဆွဲကားလိုက်ဒီသဘောလေးအဲ့မှာကိုလိုတလောက်ရိုးတံကိုဒါချုပ်ချက်သူနဲ့ level 2လောက်ဟုတ်ပြီအဲ့လိုပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီထဲမှာအပြောက်ကလေးဒါကွက်ထည့်အောင်မယ်အပြောက်လေးထည့်မယ်အပြောက်လေးထည့်တာကိုပါနဲ့ထည့်ပါကျွန်တော်စဝိုင်းလေးပဲဆွဲလိုက်ပါတယ်အဲ့စဝိုင်းလေးကိုသူနဲ့သူနဲ့ select မှတ်ပြီးတော့ center လေးတက်အောင်ချိန်လိုက်ပြီးတော့မှသူ့ကိုဒါ copy ကျွန်တော်ပွားသွားပါမယ်အဲ့တော့ဒါကတော့ design ရဲ့ဟန်ပန်မူရာလေးယူတာဖြစ်တဲ့အတွက်ကျွန်တော်ဂီတာသဘောတွေတော့တေချာအောင်မထည့်တော့ပါဘူးဒါသဘောတရားလောက်ပဲထည့်သွင်းပြီးတော့ပဲကျွန်တော်သွားလိုက်ပါမယ်အဲ့တော့ဒါလေးရပြီပေါ့သူ့ကို group ဖွဲ့ထားလိုက်တယ် control G ဒါလေးကိုကျွန်တော်မိကိုရအောင်လေးမိကိုရအောင်လည်းရင်းသူ့ရဲ့ outline လေးကိုကျွန်တော်ဖယ်ထားလိုက်အောင်မယ်ဟုတ်ပြီအဲ့တော့သူ့ကို copy ပွားမယ် keyboard က order ဖိပြီးတော့ဒီဘက်ကိုဆွဲလာမယ်ဒီပုံရိပ်ကအားလုံးရဲ့အပေါ်ဆုံးကိုရောက်ချင်တယ် right click arrange bring to front ပေါ်ဆုံးမှာထားလိုက်နော်အဲ့တော့သူနဲ့ကိုဒီလိုကျွန်တော်ရှင်တွဲထပ်ထားပြီးတော့သူနှစ်ခုကို select မှတ်တယ် right click make clipping mask ဒါ clipping ပြုလုပ်လိုက်clipping ပြုလုပ်လိုက်တယ်အကယ်၍ clipping ကိုနည်းနည်းလေးချိန်ကျင်သေးတယ်ဆိုရင် right click isolate ဆိုပြီးတော့အထဲကိုကျွန်တော်ဝင်လိုက်သူနည်းနည်းလေးဆွဲချဲလိုက်အောင် order ပြီးရပဲညာချဲလိုက်အောင်ညှိလို့ပြီးသွားပြီဆိုရင် right click exit ပြန်ထွက်တယ်ဒီဘက်မှာဒီအောင်နဲ့ quality ပြန်လာပြီးတော့ထားခြင်းနဲ့အပေါ်ဆုံးကိုကျွန်တော်ပို့ပါမယ်ဟုတ်ပြီအဲကျွန်တော်ဒီပုံစံလေးဒါရသွားပြီအဲ့လိုရပြီးတဲ့နောက်မှာကျွန်တော်ဆိုင်လေးကိုကျွန်တော်ချက်ကြည့်လိုက်အောင်ဒီအကွေးနေရာလောက်ထိကိုအယိုလေးထားပေးတယ်โอเคဒီဒီဇိုင်းနဲ့ကျွန်တော်ဆက်ပြီးတော့ပေါက်ဆက်မယ်
ဒါလေးကို group ဖွဲ့ထားလိုက်အောင်မယ် control G ဟောရီတော့ဟုတ်ပြီဒီပုံစံလေးပြီးတော့ကျွန်တော်ထပ်ပြီးတော့ကျွန်တော်ဒီအနေထားလေးဆက်လုပ်လိုက်အောင်round rectangle 2နဲ့ကျွန်တော်ခတ်လုံးလုံးလေးဆွဲလိုက်ပြီးတော့သူ့အမဲအောင်လေးကျွန်တော်ဖြည့်လိုက်တယ်ဖြည့်ပြီးတော့သူ့ကိုလည်းခုန effect ကိုကျွန်တော်ပြန်သုံးမယ် distort and transform preview အဲ့ preview ထဲမှာကျွန်တော် copy တစ်ခု scale ကိုကျွန်တော်ဘယ်ညာ scale ချုံလိုက်မယ်အဲ့တော့ကိုလိုချင်တဲ့ပုံစံမမြင်ရသေးရင်အတွင်းစေးအရောင်ကာလာခဏဖြောက်လိုက်မယ် effect ကိုကျွန်တော်ပြန်ခေါ်မယ် transform preview 1အဲ့တော့ကိုလိုသလိုကျွန်တော် scale ကိုချုပ်နေ scale ကို center ထားပြီးတော့ချုပ်နောက်တော့အထက်အောက်လည်းကျွန်တော်ချုပ်မယ်ဒီလိုလေးကျွန်တော်ယူလိုက်တယ် okay ပြီးရင် object တွေကနေပြီးတော့ expand appearance အဲ့ဒါမှဒီကောင်ကခွဲသွားမယ်ပြီး right click and group တစ်ခုစီခွဲတယ်ဒီနေသားလေးပြီးတော့ကျွန်တော်သူ့အမဲအောင်လေးဖြည့်လိုက်သူ့ကိုမိကိုရောင်လေးနောက်ကသူ့ကိုအမဲရောင်လေးဟောရီလိုထားခြင်းနဲ့အဲ့မှာဒီကောင်ကလုံးနေတဲ့ပုံသဏ္ဍာန်လေးပေါ့လုံးနေတဲ့ပုံသဏ္ဍာန်ဆိုအပေါ်ကြွားတဲ့ပုံသဏ္ဍာန်ပိုတက်ရောက်မှုရှိသွားအောင်နောက်ကသူကအနက်ရောင်စေးသားပြောင်ပြောင်လေးဖြစ်အောင်လဲကိုကလှုပ်ချင်တယ်ဒီလို lighting လေးပုံစံလေးတွေထည့်မယ်အဲ့ဘယ်လိုထည့်မလဲဆိုတော့ကျွန်တော်စဝိုင်းတစ်ဝိုင်းလေးအနက်ရောင်ဝိုင်းလေးတစ်ဝိုင်းထည့်ယူလိုက်တယ်အဲ့ဒီအဝိုင်းလေးကိုကျွန်တော်ဟောဒီ match tool လေးသုံးပြီးတော့ match တွေထည့်မယ် click နှိပ်တယ်နှိပ်တယ်အဲ့ကိုလိုတလောက်နှိပ်ပြီးတော့အလဲမှာအဖြူရောင်လေးကျွန်တော်ခြေသားလိုက်တယ်အဲ့တော့ကြည့်လိုက်တော့ဖြူအောင်နည်းနည်းလေးလုံးနေတယ် star ပုံစံမပေါက်သေးဘူးဒါလေးတွေကိုဆွဲပြင်လို့ရတယ်ဒီကောင်လေးတွေကိုကိုလိုတလောက်ဆွဲလို့ရမယ်သူ့ကိုကိုလိုတလောက်ခြိုင်ပြလို့ရမယ်အဲ့လိုပေါ့ okay ဒါလေးကိုကျွန်တော်ဒီဘက်ကိုရွှေ့လိုက်တယ်အဲ့လိုရွှေ့လိုက်တာဒီကောင်လေးကလုံးပြီးတော့အရောင်ပြောင်လက်တဲ့ပုံစံဒါတက်အောင်မရှိသွားဘူးဒီပုံစံလေးတခါပြန်ပြီးတော့ဟိုစဝိုင်းလေးကျွန်တော်ဂီတာကြိုးဖိမဲ့ပုံစံဘူးသီးလေးတွေစဝိုင်းလေးကျွန်တော်ရှူလိုက်တယ်သူ့ကိုလည်းကျွန်တော်မိကိုရောင်လေးပေးပြီးတော့ကျွန်တော် match လေးသုံးမယ်ဗျခုန match လေးပဲ match လေးနဲ့ခက်စစ်စစ်လေးဒီဘက်ပိုင်းလေးတွေမှာခက်စစ်စစ်လေးကျွန်တော်လုပ်ပြီးတော့သူနဲ့ဒီနားမှာ select မှလိုက်တယ်ဒါတော့ကလေးတစ်ချက်အပွားလေးကိုတစ်ချက်နေတယ်ပြီးရင်ဖြူရောင်လေးကျွန်တော်ရွေးပေးလိုက်တယ်အဲ့ဖြူလေးကိုနည်းနည်းလုံးသွားအောင်နည်းနည်းလေးပြင်ပေးလိုက်တယ်
ဒီသဘောတရားတွေပေါ့သူ့ကို copy ပွားမယ်ဗျ order ဖြစ်ပြီးတော့ဒီဘက်ကိုပွားတယ်ဒီညာညာထပ်လိုချင်တဲ့အတွက် control နဲ့ D နဲ့ကိုနှိပ်တယ်အဲ့တော့ copy 6ခုထွက်ပြီးတော့ control G group ဖွဲ့ထားလိုက်တယ်သူနဲ့ align ချိန်ထားလိုက်တယ်အဲ့ဒါလေးကိုကျွန်တော် group ပြန်ဖွဲ့လိုက်တယ် control G ဒီဘက်ကိုလာမယ်ရွယ်စားလေးသေးမယ်ဟုတ်ပြီချက်ပုံကိုကြည့်လိုက်ပါဦးမယ်1 2နှစ်ခုဒီဂီတာရုပ်တံနဲ့ဒါစန်တာတဲ့သွားအောင်စန်တာချိန်လိုက်မယ်ပြီးရင် order ဖြစ်ပြီးတော့ copy ပွားလိုက်တယ်ဒီလိုအနေထားလေး